မင်္ဂလာပါခင်ဗျာ Stop Forex Knowledge SFK Channel ကကြိုဆိုပါရစေဒီတစ်ပတ်မှာတော့အောင်မြင်တဲ့ Stop Forex Trader တယောက်ဖြစ်ဖို့လိုက်နာရမယ့်စီမင်းစည်းကမ်းလေးတွေကိုဝေမျှပေးသွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီဆက်ပြီးကြည့်ပေးပါခင်ဗျာပထမဆုံးကျွန်တော်တို့ဒီအောင်မြင်တဲ့ Stop Forex Trader တယောက်ဖြစ်ဖို့အတွက် training plan ရှိဖို့လိုပါတယ် Trader တယောက်အနေနဲ့အယောင်းဝယ်လုပ်တဲ့အခါဘယ်ချိန်မှာ entry ဝင်မလဲဘယ်ချိန်မှာ exit လုပ်မလဲဘယ်လိုနည်းလမ်းတွေကိုသုံးပြမလဲဘယ် time frame ကိုသုံးပြပြီးဘယ်လို indicator တွေကိုသုံးပြီးအယောင်းဝယ်လုပ်မလဲဘယ်လိုအခြေအနေဆိုရင်အယောင်းဝယ်လုပ်မယ်မလုပ်ဘူးစသဖြင့် plan the trick the plan ဆိုတဲ့အတိုင်းအယောင်းဝယ်မလုပ်ခင်ကတည်းကကိုအယောင်းဝယ်လုပ်မဲ့အစီအစဉ် plan တစ်ခုကိုကြိုတင်ရေးဆွဲထားပြီးတော့အဲ့ဒီ plan အတိုင်းအယောင်းဝယ်လုပ်ခြင်းဖြင့် emotion ကိုထိန်းချုပ်နိုင်တဲ့အပြင်အယောင်းဝယ်လုပ်တဲ့အခါမှာလည်းအမှားနေပြီးတော့ဆုံးရှုံးနိုင်ချေနေပါမှာဖြစ်ပါတယ်စီးပွားရေးလုပ်ငန်းတစ်ခုကဲ့သို့အယောင်းဝယ်လုပ်ပါ Stock Forex market မှာအယောင်းဝယ်လုပ်တဲ့အခါအပျော်သဘောမျိုးအလောင်းကစားသဘောမျိုးမဟုတ်ပဲတကယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတစ်ခုကိုလုတ်ကင်နေတကယ်သူမှတ်ယူပြီးတော့အယောင်းဝယ်လုပ်တတ်ပါတယ်ဥပမာစားသောက်ဆိုင်လုပ်ငန်းတစ်ခုမှာဒီလုပ်ငန်းပိုင်ရှင်တယောက်အနေနဲ့နေ့စဉ်ရောင်းရငွေကုန်ကျစရိတ်အမြတ်အရှုံးရရှိမှာပိုရောင်းရဖို့ပိုမြတ်ဖို့ပိုအရှုံးနေဖို့ဘလို့အနည်းပြဟာတွေကိုသုံးမလဲစသဖြင့်စီးပွားရေးလုပ်ငန်းရှင်တယောက်ဟာကိုလုပ်ငန်းအခြေအနေအလုံးကိုနားလည်ထားဖို့လိုအပ်တယ်လို့ပဲဒီ trader တယောက်ဟာလည်းပဲကိုအယောင်းဝယ်လုပ်မဲ့ငွေကြေးအတွဲတွေရဲ့အခြေအနေကိုဝယ်ယူမဲ့ stock share company ရဲ့အခြေအနေတွေကိုသိထားဖို့လိုသလိုဘယ်နေ့မှာအယောင်းအဝယ်ဘယ်လောက်လုပ်တယ်လဲအရှုံးဘယ်လောက်အမြတ်ဘယ်လောက်စတာတွေကို record လုပ်ထားပြီးတော့ရေရှည်မှာအရှုံးနေပြီးတော့အမြတ်များအောင်ဘယ်လိုလုပ်မလဲစသဖြင့်အသုံးပြုမဲ့နည်းဗျူဟာတွေကိုချမှတ်ပြီးတော့တကယ်စီးပွားရေးလုပ်ငန်းတစ်ခုကိုလုပ်ကင်နေရတဲ့ကဲ့သို့စနစ်တကျလှုပ်ဆောင်တတ်ပါတယ်နံပါတ်3ခက်နဲ့လျော်ညီတဲ့နည်းပညာကိုအသုံးပြုပါနည်းပညာတွေတိုးတက်လာတာနဲ့အများပိုကောင်းတဲ့ဒီ charting software တွေကိုအသုံးပြုခြင်းသတင်းအချက်အလက်များကိုမြန်ဆန်စွာရရှိနိုင်တဲ့သတင်း website တွေကို subscribe လုပ်ထားခြင်းပိုမြန်တဲ့ internet line တွေကိုအသုံးပြုခြင်းကလည်းပဲဒီ Stock Forex market မှာအယောင်းဝယ်လုပ်တဲ့အခါမှာအမြတ်ရဖို့အတွက်အများကြီးအထောက်အကူပြုပါတယ်နံပါတ်4ကိုယ့်ရဲ့ training account ထဲမှာရှိတဲ့ဒီငွေပမာဏ capital တက်နိုင်တဲ့မြတ်မလျော့သွားအောင်ကောက်ွယ်ပါ Stock Forex မှာအယောင်းဝယ်လုပ်တဲ့အခါအရှုံးဆိုတာကတော့စီစမြဲဆိုပြီးမြတ်တက်နိုင်တဲ့မြတ်အမမများအောင်အရှုံးနဲ့အောင်စီမံဆောင်ရွက်ခြင်းဖြင့်ကိုယ့်အကောင့်ထဲမှာရှိတဲ့ငွေကိုထိတ်သိမ်းဆောက်ရှောက်သင့်ပါတယ်နံပါတ်5 market ကိုဆရာတင်ပြီးလေ့လာသင်ယူပါနေ့တိုင်း market ထဲမှာအယောင်းဝယ်လုပ်နေတာဟာဒီ trading ပညာကိုလေ့ကျင့်သင်ကြားနေတယ်လို့မှတ်ယူပါရှုံးတာကိုသင်တန်းကြီးပြလိုက်တယ်လို့ပဲသဘောထားပြီးတော့ဘာကြောင့်ရှုံးလဲနောက်တစ်ခါမရှုံးအောင်ဘယ်လိုကောက်ွယ်မလဲစသဖြင့် market ထဲမှာလေ့လာသင်ယူပါအယောင်းဝယ်လုပ်နေရင်းနဲ့နေ့စဉ်ထုတ်ပြန်နေတဲ့နိုင်ငံအလိုက်နိုင်ငံရေးစီးပွားရေးသတင်းအချက်အလက်တွေဒီသဘောဘေးအန္တရာယ်တွေအပေါ်မှာမူတည်ပြီးတော့ဒီ market ရဲ့အခြေအနေကဘာဖြစ်နေတယ်လဲဘာဖြစ်ခဲ့တယ်လဲဘာဖြစ်လာနိုင်တယ်လဲဆိုတာတွေကိုလေ့လာပါစမ်းစစ်ပါသူတေသနာလုပ်ပြီးတော့ market တွေကသင်ယူပါနံပါတ်6ကိုအရှုံးဆုံးခံနိုင်တဲ့ပမာဏထက်ပိုပြီးတော့ဘယ်တော့မှအယောင်းဝယ်မလုပ်ပါနဲ့ trading account တစ်ခုဖွဲ့ပြီးတော့အယောင်းဝယ်လုပ်တော့မယ်ဆိုရင်ကိုအယောင်းဝယ်လုပ်မဲ့ငွေဟာကိုပိုင်စုဆောင်းထားတဲ့ငွေပဲဖြစ်ပါစေသူများစီကချေးငှားထားတဲ့ငွေနဲ့အယောင်းဝယ်ဘယ်တော့မှမလုပ်ပါနဲ့ကိုအကောင့်ထဲမှာရှိတဲ့ငွေကိုတခြားကိစ္စအတွက်သုံးဖို့ဘယ်တော့မှမထုတ်ပါနဲ့ training လုပ်ဖို့အတွက်တိတက်စုဆောင်းထားတဲ့ငွေပဲဖြစ်ပါစေအယောင်းဝယ်လုပ်တဲ့အခါမှာအသုံးပြုလိုက်တဲ့ငွေပမာဏဟာတကယ်လို့ဆုံးရှုံးသွားခဲ့ရင်ကိုယ့်ရဲ့ဘဝကိုပျက်စီးသွားနိုင်လောက်တဲ့ပမာဏမဖြစ်ပါစေနဲ့နံပါတ်9ကိုနဲ့ကိုက်ညီမဲ့နည်းဗျူဟာတစ်ခုကိုဒီအချက်လက်တွေပေါ်ခြေခံပြီးတော့ဖော်ထုတ်ပါကိုနဲ့ကိုက်ညီမဲ့နည်းဗျူဟာတစ်ခုကိုဖော်ထုတ်တဲ့အခါမှာ
မျိုးလက်ချက်မြန်မြတ်ချင်တဲ့လောဘရှုံးမှကြောက်တဲ့စိတ်စတဲ့ emotion တွေပေါ်အခြေမခံဘဲနဲ့တကယ် market ထဲမှာတိတ်ကဖြစ်ခဲ့တာတွေအခုဖြစ်နေတာတွေအနာဂတ်မှာဖြစ်လာနိုင်တဲ့အချက်အလက်တွေပေါ်မှာအခြေခံပြီးတော့နိဗျူဟာတစ်ခုကိုပုံစံထုတ်ပါအရင်ဖြစ်ခဲ့ပြီးတဲ့ market ထဲကအခြေအနေတွေမှာကိုယ့်ရဲ့နိဗျူဟာတွေကိုထပ်သုံးပြီးတော့စမ်းသပ်ကြည့် back testing လုပ်ကြည့်ပါ Number 6 stop loss ကိုအများအားသုံးပြပါ stop loss ကိုသတ်မှတ်ပြီးတော့အယောင်းဝယ်လုပ်ခြင်းဟာကိုယ်အရှုံးခံနိုင်တဲ့ပမာဏကိုကြိုတင်ပြီးသတ်မှတ်ထားတဲ့အတွက်ဒီတပွဲရှုံးရင်ဒီလောက်ပဲရှုံးမယ်ဆိုတာသိပြီးဖြစ်နေတော့ stress မရှိတဲ့အခါကျတော့ကျွန်တော်တို့ဒီ emotion ရဲ့နောက်ရှစ်ခြင်းကိုမခံရတော့ဘဲနဲ့အယောင်းဝယ်လုပ်တဲ့အခါမှာလည်းပဲမှန်မှန်ကန်ကန်ဆုံးဖြတ်လာနိုင်ပါတယ်နောက်တစ်ခုကတော့အယောင်းဝယ်မလုပ်တဲ့အချိန်ကိုသိပါ Stop Forex market ထဲမှာအယောင်းဝယ်မလုပ်တဲ့အချိန်တစ်ခုရှိပါတယ်ပထမတစ်ချက်ကစနစ်တကျရေးဆွဲထားတဲ့ trading plan အစဉ်သက်မရှိသေးတဲ့အခါနောက်တစ်ခုကစိတ်နှောင့်ယှက်ဖြစ်စရာအကြောင်းတစ်ခုခုကြောင့်ဒီ trader ရဲ့စိတ်အခြေအနေပုံမှန်မဟုတ်တဲ့အခါဒီ market ဟာအချိန်တိုင်းပြောင်းလဲနေတဲ့အတွက်ဒီစနစ်တကျရေးဆွဲထားတဲ့ trading plan ရှိခြင်းဖြင့်ကိုမျော်လင့်ထားသလိုမဖြစ်လာတဲ့အခါတွေမှာစီးပွားရေးလုပ်ငန်းတစ်ခုကိုကင်တွယ်ဆောင်ရွက်ရသလိုဒီ plan A ကအလုံးမဖြစ်ရင်ကြိုတင်ရေးဆွဲထားတဲ့ plan B အတိုင်းလှုပ်ဆောင်ခြင်းဖြင့် emotion ရဲ့ဝင်ရောက်နောက်ရှစ်ခြင်းကိုမခံရတော့ဘဲနဲ့အမားကင်းပြီးတော့ရှုံးဆုံးမှုနည်းနိုင်ပါတယ်တကယ်လို့ plan B ကလည်းအလုံးမဖြစ်ရင်အားနည်းခြင်းတွေကိုရှာပြုပြင်ပြောင်းလဲပြီးတော့ပုံမကောင်းပေါ်တဲ့ trading plan တစ်ခုကိုချမှတ်ပြီးတော့လှုပ်ဆောင်ခြင်းဖြင့်အနာဂတ်မှာပြုလုပ်မဲ့အယောင်းဝယ်ကိစ္စတွေမှာရှုံးဆုံးမှုနည်းပြီးတော့အမြတ်ရမှာဖြစ်ပါတယ်နောက်တစ်ခုက trader တယောက်ဟာကိုရေးဆွဲချမှတ်ထားတဲ့စီမင်းစည်းကမ်းတွေကို trading plan အတိုင်းလိုက်နာလှုပ်ဆောင်ခြင်းမရှိဘဲနဲ့ဒီ emotion အရဈေးတင်ရလောဘတက်ပြီးတော့သူများဝယ်ရင်လိုက်ဝယ်ဈေးကျလို့အရှုံးပေါ်ရင်ရှုံးမှကြောက်ပြီးတော့ပြန်တက်လာအောင်မလားဆိုတဲ့စိတ်နဲ့မယောင်းထုတ်ပဲနဲ့ဒီအရှုံးကိုဖက်တွယ်ထားအဲ့လိုနဲ့အရှုံးတွေဆက်တိုက်ကြုံလာရင် trader တွေကစိတ်ကြပြီးတော့ဖြစ်ချင်ရဖြစ်ဆိုပြီးလှုပ်တက်ပါတယ်အဲ့လိုအခါမျိုးမှာအယောင်းဝယ်လုပ်ခြင်းကိုခဏရပ်ထားပြီးတော့အရင်ပြင်ထွက်လမ်းလျှောက်ခြင်းခီးသွားခြင်းတရားထိုင်ခြင်းစတဲ့အာယုပြောင်းပြီးတော့စိတ်တည်ငြိမ်အောင်လုပ်ပြီးမှအယောင်းဝယ်ပြန်ပြီးတော့လှုပ်သက်ပါတယ်တခါမိသားစုစီဝါရေးအခြေရေးလူငွေစတဲ့စိတ်အနှောင့်အယှက်ဖြစ်စရာအကြောင်းတစ်ခုခုကြောင့်စိတ်အခြေအနေပုံမှန်မဖြစ်တဲ့ချိန်တွေမှာအယောင်းဝယ်မလုပ်တာပိုကောင်းပါတယ်နောက်ဆုံးတစ်ချက်ကတော့ကျွန်တော်အယောင်းဝယ်လုပ်တဲ့အခါမှာရည်ရှိမျှော်မှန်းပြီးအယောင်းဝယ်လုပ်ပါအရှုံးနဲ့အမြတ်ဆိုတာဒီ Stop Forex market မှာအယောင်းဝယ်လုပ်ရင်လူတိုင်းကြုံတွေ့ရမယ့်အရာဖြစ်ပါတယ်အရှုံးတွေကြောင့်စိတ်ပြည့်ဝမ်းနည်းနေစရာမလိုသလိုအမြတ်ကြောင့်လည်းပဲပျော်ပြီးတော့စိတ်လှုပ်ရှားစရာမလိုပါဘူးအရေးကြီးတာကရည်ရှိမှာအမြတ်ကအရှုံးထက်များနေပြီးတော့အောင်မြင်တဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်ဖို့လိုပါတယ်ရှုံးသည်ဖြစ်စေမြတ်သည်ဖြစ်စေဒါဟာစီးပွားရေးလုပ်ငန်းတစ်ခုမှာမဖြစ်မနေကြုံတွေ့ရမယ့်အခြေအနေတစ်ခုပဲလို့မှတ်ယူပြီးတော့လက်ခံပါမဖြစ်နိုင်တဲ့မြင့်မားလို့တဲ့ရည်မှန်းချက်မထားပါနဲ့အဲ့လိုလုပ်တာဟာကိုရှုံးတွင်းနေတဲ့ကိုတောချနေတာနဲ့တူပါတယ်ဥပမာဒေါ်လာ1000ပဲရှိတဲ့အကောင့်နဲ့တစ်လကို 50% ဒေါ်လာ9000မြတ်ပြီးတော့တစ်နှစ်ကို 600% ဒေါ်လာ6000မြတ်ရမယ်ဆိုတာမျိုးပေါ့အဲ့ဒီလိုမြတ်ရဖို့အတွက် risk ကိုလည်းအများများယူရမှာဖြစ်တဲ့အတွက်များရှုံးနိုင်တယ်ဆိုတာကိုလည်းပဲသိထားတတ်ပါတယ်စနစ်တကျကျွမ်းကျင်အောင်လေ့ကျင့်ထားပြီးတော့ကိုယ့်ရဲ့ trading plan အတိုင်းစီကံလိုက်နာတဲ့ trader ဟာတစ်လကို 5% to 10% တစ်နှစ်ကို 60% to 120% အမှန်တကယ်အမြတ်ရနိုင်ပြီးတော့ဒီ percent လောက်အမြတ်ရတဲ့စီးပွားရေးလုပ်ငန်းတစ်ခုဟာတော်တော်အောင်မြင်တဲ့လုပ်ငန်းတစ်ခုလို့ပြောလို့ရပါတယ်ကျွန်တော်စိတ်ထဲတော့ဘယ်စီးပွားရေးလုပ်ငန်းမှာအဲ့လောက်အမြတ် percent မရနိုင်ဘူးထင်ပါတယ် Stop Forex market မှာအယောင်းဝယ်လုပ်ခြင်းဟာဒီပမာဏကိုအမှန်တကယ်ရရှိနိုင်တဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်ပါတယ်အောင်မြင်တဲ့ Stop Forex trader တယောက်ဖြစ်ဖို့ဒီစီမင်းစည်းကမ်းအားလုံးကိုသေချာနားလည်ပြီးတော့လိုက်နာဖို့လိုပါတယ် Trading ဟာဝါသနာပါလို့အပြင်းပြေအပျော်တမ်းလုပ်ရမယ့်အလုပ်တစ်ခုမဟုတ်ပါဘူးတကယ်စီးပွားရေးလုပ်ငန်းတစ်ခုဖြစ်ပြီးတော့စီမင်းစည်းကမ်းတွေကိုလေးလေးစားစားလိုက်နာပြီးတော့ကြိုးစားလှုပ်ဆောင်ခြင်းဖြင့်အောင်မြင်တဲ့ Stop Forex trader များဖြစ်နိုင်ကြပါစေကျွန်တော်တို့ရဲ့ဒီ SFK Stop Forex Knowledge Channel မှာပတ်စင်တက်ဆက်ပေးနေသောအသိပညာဘုသူတရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်